မလာတော်တော်ကြီးရေပြူရပြေဒီဆုံးခဲ့ကြတဲ့ဘဝတလုံးပြောင်းစုသွားကြတဲ့အတေတော်အစာရည်စာကြောတဲ့တေကိအက္ခဒူပြေပါလေဒီပြူခဲ့တဲ့နေရာမှာဒါကကျွန်တော်တို့ဒီဆုံးသွားတဲ့လူတွေအတွက်ကိုမတူးတဲ့လူတွေအတွက်လည်းအကျွေးမွေးခဲ့တာเนาะကျွေးမွေးအောင်မှာကျွန်တော်ဒီမှာကထမင်းနဲ့အမေသာသုံးတော့ပေါ့နော်အဲ့ဒါကြီးကျွန်တော်နေရာနဲ့ဒါလိုက်ချပြီးတော့ပြေးမှုခဲ့တာဖြစ်ပါတယ်အကြည့်မိတဲ့အခါမှာကျွန်တော်မိနစ်20 30တော့အမောင်းချပြီးတော့လေပြေးမဆောင်ရခဲ့ပြီးတော့မှကျွန်တော်တို့ဒါတွေးမိပြီးတဲ့အချိန်မှာမိဖွင့်ပြီးတော့ဒီတွေးမိလိုက်နေရတဲ့လိုက်ကြည့်တဲ့နေရာမှာချိုးနေရတဲ့မှာသမင်းမရှိတော့တာတွေအသားမရှိတော့တာတွေလည်းတွေ့ရတယ်ချိုးနေရတဲ့မှာထူးခြားတဲ့အခြေအားတွေလည်းထူးခြားတွေ့ရပါတယ်အပရလောကဆိုတာကလူချိန်တိတ်တဲ့အချိန်ပေါ့လူဒီအသွားလာနေတဲ့အချိန်ဆိုရင်သူကအပြင်မှာအဆန်ဆန်ပြောရတယ်အဲ့တော့အဲ့ဒီလိုအချိန်တွေကိုပဲကျွန်တော်တို့ယူပြီးတော့ကျွန်တော်တို့ကျွေးနေကြသုံးဆောင်ပိုင်းပေါ့အမေသားနဲ့အမင်းပြော့အမင်းကိုပြော့နေရတော့ကျွန်တော်ချက်ရမှာအမေသားကိုအတုံးလေးတိတိကျကျတော့ပြီးရင်ကျွန်တော်အမေသားကိုပြုတ်ပြီးတော့ဒါကလေးယူချက်ချက်ပြီးမှလက်ကိုရတယ်လက်တခုစားပေါ့လက်တခုစားလေးကျွန်တော်ဖက်ထဲမှာထည့်ပြီးထုတ်ပြီးတော့လိုက်ပြီးတော့နေရာအနှံ့ချပြရအောင်ဘုံညာတော်တော့တော့ပွားပွားပွားအိမ်နာပါမပါမပါမပါအောင်မစနေအိမ်မှာအိမ်နာပါမပါမပါကျွန်တော်တို့ဟောဟာဆရာဆရာတို့ဖြစ်တယ်ဆရာတော်ဟိုအိမ်မက်ကြီးတယ်ဆရာတော်မိတ်ပါအဲဆရာတော်မိတ်တဲ့ခါကျတော့ကျွန်တော်တို့ကလည်းဒီဒီကျွန်တော်တို့ဒီအချက်ဒီကျွန်တော်ဖြစ်စီပြီးကျွန်တော်တို့ဘောကကူကောင်းအောင်ကျွန်တော်ဖြစ်စီပြီးကျွန်တော်ဖြစ်စီပြီးတော့ဆရာကျော်ရဲ့နိုင်ညွန်ကျန်တဲ့ကျွန်တော်ဒီပွဲလေးကိုစီစဉ်ပြီးပြည့်ပြည့်စွာဖြစ်ပါတယ်73ရက်နေ့ပေါ့အဲ့မှာအချိန်စိတ်ကြီးဘက်ကိုဆရာတို့ရေပြီးတယ်ဆိုတော့တွားတဲ့အချိန်မှာအဲ့မှာညလိုဆရာတို့အဲ့တဲ့အချိန်မနက်မိုးလေးပေါ့၄နိုင်ခွဲလောက်၃နိုင်ခွဲ၄နိုင်လောက်မှာအဲ့လိုအိမ်မက်လိုလိုတကယ်လိုလိုနဲ့ကြားပြီးလိုက်ရတော့ပေါ့နော်အဲ့မှာတို့ကပြတယ်တပြည့်တို့စားကြမရှိဘူးကုညီပေးပါတို့ကွမ်ဘိုးပေးပါဗောနော်တို့မှာအဝတ်စားရေကိုလုံးလုံးနေဆရာတို့မြင်လိုက်တဲ့ပုံတွေကကိုတုံးလုံးနေလည်းရှိတယ်ဒကမာကြီးတွေလည်းတွေ့ရတယ်ကလေးတွေလည်းတွေ့ရတယ်အဲတို့အိမ်မက်တွေမှာတို့ကစားကျင်တယ်ဖိုက်စားတယ်အကူညီပေးပါတို့တွေမိုးကြက်နေပြီဒီမှာပိတ်လောင်နေရအဲ့လိုပုံစံမျိုးပြောတယ်အဲ့ဒါနဲ့ဆရာတို့လည်းစဉ်းစားတယ်ဩငါဒီအိမ်မက်တွေဆိုတာတွေးလေခြောက်ခြားလို့ပဲမှတ်တယ်လို့ပဲကိုယ့်အကူလည်းသဘောထားလိုက်ဒါပေမဲ့ဒီအကြောင်းအရာပြောပြန်လဲခဏကြာငါ့ကိုဗာလူရဟီးရိုးဖြစ်ခြင်းလို့သူမျိုးထွင်ခြင်းလို့လုပ်တယ်လို့ထင်အောင်ပါလဲဆိုရင်အဲ့ဒါနဲ့ဆရာတို့ကမပြောပဲနေတယ်နောက်ဆုံးလေးဆိုင်ရရင်းနေတဲ့တကာကိုပြောပြတော့အဲ့ဒီတကာရဲ့နေပြန်ပြီးတော့သက်ဆိုင်ရသက်ဆိုင်ရသူပြန်ပြောပြတဲ့အခါမှာအဲ့ဒီနေ့မှာပဲဆရာတို့အိမ်မက်တဲ့နေရာမှာပဲလေးလောင်ဆက်ထွက်တယ်အဲ့ဒီအချိန်ကမှတကယ်ပူပူရင်းနဲ့ဘုန်းကြီးတို့တော့လောင်းဆက်ထွက်ဖို့ရှိတယ်ကားလေးပေးပါဆိုတော့ဟာဒါဆိုရင်ငါအိမ်မက်နဲ့တိုက်ဆိုင်မှုပဲလို့ဘယ်နေရာလဲပြည်တယ်တော့အဲ့နေရာအိမ်မက်မတဲ့နေရာလေးပဲဖြစ်တယ်အဲ့တော့တခုထားလိုက်တော့ဒီချိန်ထိရဆရာတို့ကတိုက်ဆိုင်မှုပဲလို့ပဲသတ်မှတ်လိုက်။သတ်မှတ်လိုက်ပြီးတော့အဲ့လိုသွားရင်းနေမှာနောက်တစ်နေ့ကျပြန်တော့လေတခါအဲ့လိုပဲတခါမနက်ဘိုးလေးကနေပါလာပြန်ပြီးအတန်ပြန်နဲ့ငိုကြွေးနေတဲ့တန်နေအော်ဟစ်နေတဲ့တန်နေနဲ့အိမ်မက်တယ်မှာလည်းပြန်ပြန်။အဲ့ဆိုတော့မဟုတ်တော့ခုခုတော့ဖြစ်ပြီးနေပြီလေလို့ဒါပေမဲ့ဆရာတို့ရေးပြီးကိစ္စရှိနေတာနဲ့ခဏလေးနေနေသေးတယ်။နောက်တော့မရတော့ဘူးတခါကြီးလို့နဲ့တိုင်ပင်ပြီးတော့ဘူဝင်လို့နေရောဒီကဆရာတို့မုန်ပြနေလူမှုကယ်ဆယ်ရေးအဖွဲ့ရောဒီကယ်ဆယ်ရေးအဖွဲ့တွေကလုံးနဲ့တိုင်ပင်ဒီနေ့တော့ဆရာတို့ဒီအလုပ်ကိုလုပ်တော့မယ်ဆိုပြီးတော့ဆုံးဖြတ်လိုက်တယ်ဒီကျုပ်လို့ပွဲလေးကိုစီစဉ်လိုက်ခြင်းဖြစ်တယ်။မင်းကြီးကြရင်တော့သူတို့ဒီမင်းကြီးသုံးရက်ကြီးမှာခက်မှန်ကြတဲ့ဒီတားစုတွေကိုကျွန်တော်တို့ရရှိထားတဲ့ဒီလူတွေကကျွန်တော်တို့ဖတ်ဖတ်ပြပါဆက်ပါမယ်။လက်ပြမနဲ့လည်းကျွန်တော်တို့ဘုံဘောတယ်မှာဒီတော့ကျွန်တော်တို့လည်းဒီလိုပဲယူပြီးတော့ကျွန်တော်တို့သုံးပြတရားလာပါဆက်ပါ။အမေအမေအမေဒီတော့